ကဲမင်္ဂလာပါမျိုးတို့ရေဟိုပါဟိုရက်တွေကပေါက်တွေများတော့เนาะခဏနေမှန်တော့ကျွန်တော်လည်းပြောရတယ်အမျိုးတို့လည်းပြောရတယ်ဒီကနေ့ဟိုပါစိုက်ကလေးတွေကတော်တော်လေးအပြည့်များသွားတဲ့ခါကျတော့အမျိုးတို့လည်းစိတ်ညစ်ရတယ်လို့ကျွန်တော်လည်းနည်းနည်းစိတ်ညစ်ရတယ်အဲဘာလဲဆိုတော့အဲကျွန်တော်လာပြတော့ဗောနောမပေါက်တဲ့အကြောင်းနေဟုတ်လားဟိုစိတ်တက်ကြတဲ့အကြောင်းနေလာပြီးပြောရတယ်အဲ့တော့ကျွန်တော်လည်းတော်တော်လေးစိတ်မကောင်းပါဗျာเนาะကျွန်တော်ကတော့ဘာဖြစ်ဖြစ်ကို20တွေနဲ့ပေါက်နေကြတာကိုပဲကြားခြင်းနဲ့ဝင်းတာခြင်းနဲ့ဒါကျွန်တော်ရဲ့စေတနာအရင်းပါဒါပေမဲ့20ဆိုတာကတော့အမြဲတမ်းဆက်နေရသည်မမှန်နိုင်ဘူးလို့ဆက်နေရသည်ဒါမပြတ်ဘူးနောက်တစ်ခုကကျွန်တော်တို့ကနန်းကစားတဲ့အခါမှာလောဘမကြီးဖို့လိုတယ်နောက်ပြီးစိတ်ရှည်ဖို့လိုတယ်เนาะနောက်တစ်ခုဒီကနေ့အာဒီလူပြောတာကောင်းနေကောင်းနေဆိုဒီလူနောက်ပြေးလိုက်လိုက်ဟိုလူပြောတာကောင်းနေကောင်းနေဆိုဟိုလူနောက်ပြေးလိုက်လိုက်အဲ့ဒီလိုမျိုးဆိုရင်တော့ကျွန်တော်ဂျားကာလာမှာဟသွားနိုင်ပါတယ်เนาะအဲ့တော့ကျွန်တော်ပြောတာကနောက်တစ်ခုကျွန်တော်ဟိုတုန်းကလည်းပြောခုပါတယ်ကျွန်တော် 20 လေးတွေကိုကိုကြាយရကြាយရတန်ရတန်ရ 20 လေးတွေကိုဒီဇိုင်းမမထိုးပါပြက်သွားလဲပြက်တဲ့ဓာတ်တော့ခံရမှာပဲเนาะကျွန်တော်တို့ဘယ်အရာမှမပြက်ဘူးဆက်နေရသည်ဟာတစ်နှစ်ပတ်လည်လုံးမှန်မှမယ်ဆိုတော့ branding ပဲဟာမှမရှိဘူးဒါပေမဲ့ကျွန်တော် 20 တွေကပြက်တယ်သို့တော်ညာလဲတရက်စားနှစ်ရက်စားပြက်တယ်ကျန်တာပြန်မှန်တဲ့ 20 တွေကြီးပဲပေါ့เนาะဒါတွေကလည်းကျွန်တော်ဟိုအမြဲတမ်းအားပေးနေတဲ့လူတွေတည်တယ်เนาะအဲ့တော့ကျွန်တော်တို့တချို့ဆိုရင်အခု9တုံညာမပြောက်ကနေခါတိုင်းဆိုမပြောက်ဘူးเนาะအင်းလာအင်္ဂါအတွင်းမှာပဲထွက်တယ်ဒါပေမဲ့ဒီတပတ်လုံးတော့ကျွန်တော်ပျောက်လိမ့်မယ်မထင်ဘူးပေါ့နော်အဲ့တော့ဒါပေမဲ့ဘာဖြစ်ဖြစ်ဒီ35ကိုလိုက်နေရလို့ ਆ လေ35လဲမှာဒီဇိုင်းမက်မက်ကလေးတော့လိုက်ဖို့လိုလိမ့်မယ်နော်ဒါတော့ကျွန်တော်လိုက်ပါလို့အတင်းမတိုက်တုံးပေါ့နော်ဖြစ်ဟိုကစားတယ်ဆိုတဲ့နေရာမှာစိတ်ရှည်ဖို့လိုတာကိုကျွန်တော်ပြောတာအာတခါဓာကြီးကမဖြစ်လို့ဆိုပြီးဒီလိုလှုပ်လိုက်ဟိုဟိုဟိုဟာလှုပ်လိုက်နော်အဲ့ဆိုရင်ကျွန်တော်တို့ကပေါ့ပို့ပြီးတော့ပို့အလှမ်းဝေးနိုင်တယ်ပေါ့နော်ဟိုကနောက်ကအခုကကျွန်တော်တို့ဒီကောင်တွေကတော့များသောအားဖြင့်မပြောက်ဘူးဒါမှကန်ခေပြီးတော့တပတ်လုံးလုံးပြောက်ရင်တော့လေတပတ်တလေတော့ခံရမှာပဲနော်အဲ့ဒါမျိုးတော့ရှိပါတယ်အဲ့တော့ကြိုက်ချင်တဲ့ထိုးပါမကြိုက်ချင်တဲ့မထိုးပါနဲ့ကျွန်တော်ကတော့အကြံပြုခြင်းပါပဲနော်ဘယ်ရာဝတ္ထုမှကျွန်တော်လည်းချိန်နေကမှဟိုကမှန်မှမယ်ဒါကိုပဲထိုးချိန်တည်တယ်လို့ကျွန်တော်မပြောလို့ဘူးဒါပေမဲ့ဖြစ်နိုင်ရည်အများဆုံးရှိတယ်ဒီလိုတော့အောင်နိုင်ကြီးရှိတယ်ဒါပဲကျွန်တော်ကတော့အကြံပြုပြောသွားတာပါဗျာ။နောက်ဒီကနေ့တော့ကျွန်တော်မိမကောင်းပြအနေနဲ့ကျွန်တော်စေးသွားရတာနဲ့ဘာလုံးတာနဲ့မနေ့ကဖုန်းနေလာတယ်ကျွန်တော်မကိုင်းနိုင်ဘူး။ကဲထားတော့အဲ့တော့ကျွန်တော်တို့ဒီကနေ့တူတူတောင်းတောင်းလေးပဲလုပ်မယ်နော်။အဲ့တော့ကျွန်တော်ကဘာလဲဆိုတော့ခွန်2 4 3ညကမင်းကြီးနော်မင်းကြီးဒါလည်းမပြတ်ဘူးတူတူညလည်းမနေ့ကတော့ပြတ်တယ်နော်။နောက်တစ်ခါ break 4569သူလဲဒီတိုင်းပဲပြက်ခဲတယ်သို့တော်ညာလဲပြက်တယ်မင်းရတော့เนาะ break အဲ့တော့ဓာတ်တွေကိုဆက်ပြီးတော့ကျွန်တော်တို့ဟိုစန္ဒာရှင်ယူပေါ့ဗျာเนาะစန္ဒာမရှင်တော့မယူနဲ့တော့ဒါတော့အားလုံးသဘောပါပဲเนาะနောက်တစ်ခါကျွန်တော်တို့ထိတ်စီ20တွေက533ညတော့ရတယ်เนาะဒါကထိတ်เนาะကျွန်တော်ပြောတာကရှင်ရှင်လေးကျွန်တော်ကနန်းနေကြီးပဲအောင်နေဆိုပြီးတော့ဆွတ်ပြီးတော့ကိုယ့်ကိုဟွာကြီးပေါ့တအားကြီးမလောက်ကြပါနဲ့เนาะကျွန်တော်ကနန်းနေမဟုတ်ဗျာဘယ်သူကနန်းမှမလုံအကောင်ကျွန်တော်ဘာဖြစ်လို့ဆိုတော့ဘယ်ကနန်းမှအာမခံခြင်းမရှိဘူးเนาะမပေါ့ချင်ကိုခမ်းမှာเนาะအဲ့ဒါလေးတော့သတိထားပါဒါလေးကဝမ်းကျင်းနေပါ61ဝမ်းကျင်းเนาะနောက်တစ်ခါကျွန်တော်တို့နောက်တစ်ခါ81ဝမ်းကျင်းเนาะအဲ့တော့81ဝမ်းကျင်းဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့ဒီမှာဆိုရင်ကျွန်တော်ကတော့ဒီတစ်ပတ်ဘလိုလေးထုတ်မလဲဆိုရင်တော့ကျွန်တော်တို့ပထမဆုံးအနေနဲ့ထိတ်စီးရောကျွန်တော်ကမူတည်ယူလိုက်မယ်ဗျထိတ်စီးရတော့ခုနကညမနဲ့ပွဲမှာတပွဲတော့အောင်လိမ့်မယ်ထင်တဲ့အတွက်ကျွန်တော်မူတည်ယူလိုက်တယ်အဲ့တော့ကျွန်တော်တို့ဘာလုပ်တလဲဆိုတော့93ညကိုကျွန်တော်ကပထမကီးနဲ့ကတ်တယ်နော်ကီးနဲ့ကတ်တယ်93ညအထိတ်ကိုကီးနဲ့ကတ်တယ်အဲ့တော့9 5 2 5 4ဒါကကီးနဲ့ကတ်တဲ့လိုင်းကနောက်တစ်ခါ3ကိုတစ်ခါကီးနဲ့ကတ်တယ်3 0 3 2 3 4စောပင်နေတာဘလို့ဖြစ်တာဘာရေခန့်ခန့်ကုန်တာ5 4ဆိုပြီးတော့ကျွန်တော်တို့ရတယ်နောက်တစ်ခါကျတော့ကောင်းပြီဒီမှာကျွန်တော်တို့က3ညထိတ်ရှိသူ3ညမင်းရှိရဲ့အတွက်ကျွန်တော်တို့ကအဲ့တော့ကျွန်တော်3ညကိုတစ်ဖက်လက်နဲ့လှည့်ပြီးစဉ်းစားမယ်အဲ့ကောင်ကကျွန်တော်ဗာနဲ့စဉ်းစားမယ်ဆိုတော့သူ့ကို3ညကိုကျွန်တော် brain နဲ့ပြန်စဉ်းစားလိုက်တယ်အဲ့တော့3ည4 3ည5နောက်က3ည6 3ည9
ကျွန်တော်အရင်ကျွန်တော်စဉ်းစားတယ်နောက်တစ်ခါကျတော့ဝမ်းကျင်ကိုဝမ်းကျင်နှစ်ခုရှိတယ်6တိ8တိနော်အဲ့တော့ဟိုတစ်ကတူနေရအတွက်6တိ8ပေါ့နော်6တိ8ကိုကျွန်တော်က5အဲကျွန်တော်တို့ဒီတစ်ပတ်ဘာတွေထိုးမလဲဆိုတော့အဲ့လိုခဏနေရပွတာထိုးနေရအတွက်ကျွန်တော်လည်းပြုံးနေတိတ်မချုပ်ရဲဘူးဘာဖြစ်လို့လဲဆိုတော့ဟိုဖောင်းလေးတွေဖောင်းလေးတွေရှိတယ်ပေါ့နော်ခေါ်ကြတဲ့ဖောင်းတွေကလည်းအ